မင်္ဂလာပါခင်ဗျာကျွန်တော်တို့သတင်းကောင်းလေးနဲ့ဆက်ပါမယ်เนาะအခုသတင်းကောင်းလေးရှိပါတယ်ကျွန်တော်တို့မိဘပြည်သူများစောင့်မျှော်နေတဲ့သတင်းကောင်းလေးအခုကြားတော့မှာဖြစ်ပါတယ်မင်္ဂလာနှစ်သစ်မှာမိဘပြည်သူများအင်မတန်ကျွန်တော်တို့မျှော်လင့်နေတဲ့သတင်းကောင်းလေးနဲ့ဒီညကိုကျွန်တော်တို့အစားပြုမှာဖြစ်ပါတယ်မင်္ဂလာညချမ်းပါကဲဝင်လာတဲ့သူတွေအားလုံးမင်္ဂလာညချမ်းပါเนาะဝင်လာတဲ့သူတွေအားလုံးမင်္ဂလာညချမ်းပါဒီညမှာကျွန်တော်တို့သတင်းကောင်းလေးပြောစရာရှိပါတယ်တရင်ကောင်းလေးကကျွန်တော်တို့မိဘပြည်သူများเนาะဒါမျော်လင့်တောင်းတနေတဲ့တရင်ကောင်းလေးတစ်ခုဖြစ်ပါတယ်။နောက်ပြီးတော့မိဘပြည်သူများအားလုံးအားခဲထားတဲ့ကိစ္စတစ်ခုလည်းဖြစ်ပါတယ်။နောက်မိဘပြည်သူတွေရည်မှန်းချက်တက်ကထားတဲ့ကိစ္စလည်းတစ်ခုဖြစ်ပါတယ်။အဲ့တော့ပြည်သူလူထုကရည်မှန်းချက်ထားတဲ့တက်ကတစ်ခုပေါ့เนาะ။အဲ့ဒါရဒါကဘာတခွင်ထိတိုင်အောင်ဟိဟိတော့ဒါအောင်မြင်သွားပါလေ။မီးပြတ်ပါပေါ့။နောက်ပြည်သူလူထုရဲ့အောင်မြင်မှုတွေကိုအကြမ်းမတ်စစ်ကောင်စီတွေကပြည်သူလူထုကိုတိတ်ပြီးတော့မှအတိမပေးခြင်းတဲ့အခါကျတော့မီးဖြတ်မှာပေါ့နော်နော်အဲရန်ကုန်တမြို့လုံးနဲ့ဒါမီးဖြတ်မှာပေါ့အကြမ်းမတ်စစ်ကောင်စီတွေဘက်ကမီးဖြတ်မှာပေါ့ဘာဖြစ်လို့လဲဆိုတော့ရှင်ပြည်သူလူထုနဲ့ပတ်သက်တဲ့သတင်းကတက်လာတော့ကိုပြည်သူလူထုနဲ့ပတ်သက်တဲ့သတင်းရအောင်မြင်မှုပန်းတိုင်းရအကြီးတက်လာတဲ့အခါကျတော့တနိုင်ကလုံးမကြားရအောင်တနိုင်ကလုံးအတိနောက်ကြအောင်အကြမ်းမတ်စစ်ကောင်စီတွေဘက်ကအမျိုးမျိုးရုပ်မာလာပေါ့နော်အမျိုးမျိုးရုပ်မာတဲ့အခါကျတော့မီးပြတ်သွားတော့ပေါ့နော်အဲ့တော့သူတို့ဘက်ကနေပြီးတော့မှဘလို့ပဲရုပ်မှာပါစေကျွန်တော်တို့ဒါပြည်သူလူထုကိုဒါတခါလဲပြောပြမယ်တရင်ကောင်းကြီးရှိပါလေနော်မင်္ဂလာညချမ်းပါโอเคကဲကျွန်တော်တို့ဝင်လာကြမယ်โอเคဝင်လာကြမယ်အားလုံးတရင်ကောင်းကြီးကအရသာရှိရှိနဲ့ပြောမှဖြစ်ပါတယ်နော်အဲ့တော့ဝင်လာကြပါအားလုံးမင်္ဂလာပါနော်ဝင်လာကြပါယေရှုတင်ပါတယ်289ရောက်โอเคโอเค298ရန်ကုန်ဟုတ်ပါတယ်မီးပြတ်မှာဗောဒီအကြမ်းစစ်ကောင်စီတွေကပြည်သူလူထုနဲ့ပတ်သက်တဲ့သတင်းအမှန်တရားသတင်းကိုဒါတို့တွေဒီတိဖို့အတွက်ကိုတို့တွေကနောက်ဆုတ်တဲ့အခြေအနေပါနောက်ဆုတ်တဲ့အခြေအနေတွေပါเนาะအဲ့လိုမျိုး351โอเค358အဲ360ခေါ်ဂျေဇုတင်ပါတယ်369ဂျေဇုတင်ပါတယ်โอเคအဲ့တော့မီးလေးပြတ်မှာပေါ့အချမ်းမက်စစ်ကောင်စီတွေကဒါရုံမာတော့ပေါ့နော်ဒါဒီအချိန်မှာပြည်သူလူထုနဲ့ပတ်သက်ပြီးတော့မှတည်င်းကောင်းရှိပါတယ်ပြည်သူလူထုနဲ့ပတ်သက်တဲ့တည်င်းရှိပါတယ်နော်ပြည်သူလူထုနဲ့ပတ်သက်တဲ့တည်င်းကောင်းရှိနေတဲ့ခါကျတော့ပြည်သူလူထုတိသွားမှလို့သူကကြောက်နေတာနော်ပြည်သူလူထုတိသွားမှကြောက်နေတာဘာကြောက်လဲဆိုတော့ပြည်သူလူထုစူးစမ်းခဲ့တဲ့ရလက်ကောင်းကြီးဟာအခုဆိုလို့ချင်းကဘာအစင်းနဲ့တူအောင်ပွဲခံပါပြီကဘာအစင်းနဲ့တူအောင်ပွဲခံပါပြီနော်အဲ့ဒါလေးပါအဲ့တော့ကျွန်တော်တို့ဝင်လာကြမယ်เนาะโอเคအဲ့တော့သတင်းကောင်းလေးကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီလာမှာလေကျွန်တော်မိဘပြည်သူများတက်ကတ်ထားကတ်ထားတဲ့ကိစ္စတခုရှိတယ်အဲ့ဒီတက်ကတ်ထားတဲ့ကိစ္စကအောင်မြင်သွားပါပြီเนาะအဲ့ဒါဆိုသဘောပေါက်ကျွန်တော်တို့မိဘပြည်သူများဒီလာမှာတက်ကတ်ထားတဲ့ကိစ္စတခုရှိတယ်เนาะကျွန်တော်တို့တထိုင်းပြည်လုံးเนาะကျွန်တော်တို့တကဘာလုံးမှာရှိနေတဲ့မြန်မာပြည်သူပြည်သားတွေအားလုံးเนาะအားလုံးကတက်ကတ်ထားတဲ့ကြီးမားသော project ကြီးတစ်ခုသည်အခုနေဦးတော်လိုင်းမှာအောင်မြင်သွားပါပြီဆိုတဲ့အကြောင်းကိုတခါလဲအားလုံးကိုသတင်းကောင်းပါပါစေ။အဲ့ဒီအရာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီလမှာကျွန်တော်မိဘပြည်သူများနိုင်ငံခြားမှာရှိနေတဲ့မိဘပြည်သူများကပြည်ရင်းမှာရှိနေတဲ့မိဘပြည်သူများကအားလုံးကအင်တိုင်းအားတိုင်းနဲ့ကြိုးစားနေတဲ့ project တစ်ခုရှိပါတယ်။အဲ့ဒါဘာလဲဆိုလို့ရှိရင်ငှက်ကင်မိုးကိစ္စကိုကျွန်တော်တို့အားလုံးအနေပြီးတော့မှကြိုးစားနေကြတာဖြစ်ပါတယ်ငှက်ကင်မိုးကိစ္စဒီအကြမ်းမက်စစ်ကောင်စီတိုင်းနယ်ပြည်နယ်14ခုလုံးမှာအကြမ်းဖက်တဲ့ကိစ္စတွေကိုနှိမ်နင်းနိုင်ဖို့တိုင်းနယ်ပြည်နယ်14ခုမှာအကြမ်းမက်စစ်ကောင်စီ၄ချောင်းတိုက်ခတ်မှုတွေကိုဒါကာကွယ်ဖို့เนาะတိုက်ခိုက်ဖို့เนาะပြန်လည်ပြီးတော့မှခြေပါဖို့သူတို့နဲ့ပတ်သက်ပြီးတော့မှပြန်လည်ပြီးတုံ့ပြန်ဖို့အဲ့ဒီကိစ္စကိုကျွန်တော်တို့မိဘပြည်သူတွေဒီလမှာအဓိကကျွန်တော်တို့ကြိုးစားပြီးတော့မှအကောင့်တွေဖော်ပါတယ်အဲ့တော့အကောင့်နဲ့ပေါ်တဲ့ကံမှာကဘာအရရမှာရှိနေတဲ့မိဘပြည်သူတွေနိုင်ငံအရရမှာရှိနေတဲ့မိဘပြည်သူတွေเนาะအားလုံးကနေပြောမှာအဲ့ဒီကိစ္စကိုအတူတကွာပူပေါင်းပြီးတော့မှပါဝင်ပေးကြတယ်။နောက်ဒီလားမှာအဖြတ်တွေကအမျိုးမျိုးရှိပါတယ်။เนาะဖြတ်စည်းတဲ့အကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေကလည်းအဖြတ်စည်းတဲ့အမျိုးမျိုးရှိတယ်။အဲ့ဒီအဖြတ်စည်းအမျိုးမျိုးတွေဂျားတွေကနေပြောမှာဖိုးဖောက်ပြီးတော့မှကျွန်တော်တို့အခုဆိုလို့ရှိရင်မိဘပြည်သူတွေထားရှိတဲ့ project ကြီးကအောင်မြင်သွားပါပြီ။ကျွန်တော်တို့ဒီအကြမ်းမက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှငှက်ကိုကင်ဖို့အတွက်ကျွန်တော်တို့နောက်ဆုံးရရှိထားတဲ့ result ကြီးကအဖြစ်ကိုကျွန်တော်တို့အားလုံးဝမ်းသာအောင်ဒါကျွန်တော်တို့ပြောပြပါမယ်ဒေါ်လာ 2.2 million ကျော်အထိရရှိပါတယ်ခင်ဗျာဒီဒေါ်လာ 2.2 ဒေါ်လာ
2.2 ဒေါ်လာ 2.2 ကျွန်တော်တို့ရရှိပါတယ်ကျွန်တော်တို့အသေးစိတ်ကိုပြောပြပါမယ်အဲ့တော့ project dragonfly ရဲ့ဒီကျွန်တော်တို့ဆယ်ရက်တာပေါ့နော် fundraising campaign ရလက်ကိုဒါကျွန်တော်တို့ဒီမှာပြောပြီးအဲ့တော့ over 2.2 million ရရှိပါတယ်ခင်ဗျာအဲ့တော့ဒေါ်လာ6သိန်းကိုမဝင့်မရဲလုပ်ခဲ့တဲ့ campaign လေးကနေပြီးတော့မှစခဲ့တာဖြစ်ပါတယ်ဒီကိစ္စအဲ့တော့ဒေါ်လာ6သိန်းကိုမဝင့်မရဲလုပ်ခဲ့တဲ့ campaign လေးကနေပြည်သူလူထုရဲ့စိတ်အားထက်သန်မှုနဲ့ American dollar ကျွန်တော်တို့အခုအချိန်မှာဆိုလို့ရှိရင်တော့20 American dollar ပြောမယ်နော် American dollar 22သိန်း 2.2 million ရရှိခဲ့တာဖြစ်ပါတယ်အတိအကျအားဖြင့်ပြောမယ်ဆိုလို့ရှိရင်တော့အဲ American dollar 22သိန်း5926 USD JTD sorry USD ရရှိတာဖြစ်ပါတယ်ခင်ဗျာဒါကတူတယောက်တည်းနဗမာ2ဦး2ယောက်တည်းရဲ့အင်အားမဟုတ်ပါဘူးခင်ဗျာနိုင်ငံအသီးသီးကငွေကြေးကင်တွယ်စီမံပေးတဲ့သူတွေနိုင်ငံအသီးသီးမှာငွေကြေးကင်တွယ်စီမံပေးတဲ့သူတွေပါတယ်ငွေကူစုပေးကြတဲ့သူတွေလှုံ့ဆော်ပေးတဲ့သူတွေเนาะနဗမာဆေးရထက်သန်စွာနဲ့အပြည့်ပေါင်းပေးကြတဲ့သူတွေပြည်သူတဦးချင်းစီတယောက်ချင်းစီတိုင်းရဲ့စုပေါင်းပါဝင်တဲ့အင်အားတွေကြောင့်ဖြစ်ပါတယ်ပြီးတော့မှကျွန်တော်တို့တွေရဲ့စိတ်ဓာတ်တွေကဒီအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှငုတ်ခံတဲ့စိတ်ဓာတ်မရှိဘူးဆိုတာကိုဒါပြသလိုက်တာပဲဒီအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှငုတ်ခံနေတာတို့ခေါင်းခံနေတာတို့မဝင့်မရဲကြည့်နေတဲ့စိတ်ဓာတ်တွေနဲ့မဟုတ်တော့ပါဘူးအခုဆိုလို့ရှိရင်အကြမ်းမတ်စစ်ကောင်စီကိုကျွန်တော်တို့တွေကငါတို့ကဒါလေထဲမှာငါတို့ကိုဘယ်သူမှထိလို့မရဘူးဆိုတဲ့စိတ်လွတ်လပ်မှုမျိုးနဲ့နည်းနည်းမှထပ်မပြေးနိုင်တော့ဘူးဆိုတာကိုပြလိုက်တာပဲဖြစ်ပါတယ်အဲ့တော့ရှေ့လျှောက်ကအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့flight တွေကိုကင်ပါတော့မယ်เนาะအဲ့တော့နောင်လာမယ့်နေ့ရက်တွေမှာအကြမ်းမတ်စစ်ကောင်စီမြန်မာနိုင်ငံမှာလာပါလိမ့်မယ်အကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့ငှက်တွေဒီပြုတ်ကြမယ်ကင်ခံမယ်တောက်လျှောက်ငှက်ကင်တဲ့ plan နေเนาะအဲ့တော့လေချောင်းတိုက်ပွဲကိုကျွန်တော်တို့စပြီးတော့မှအောင်မြင်မှုစပြီးတော့လာပါတော့မယ်အဲ့တော့အကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့ငှက်တွေကိုစပြီးတော့မှကင်ပါတော့မယ်အဲ့ဒါကိုတခါလေးပြောချင်ပါတယ်အဲ့ဒါဒီကျွန်တော်တို့မိဘပြည်သူများဒီလာမှာထားရှိထားတဲ့တက်ကက်သတင်းကောင်းဖြစ်ပါတယ်ဒီလာမှာထားရှိထားတဲ့သတင်းကောင်းဖြစ်ပါတယ်အားလုံးဒီလာမှာဘလို့အခက်အခဲတွေပဲရှိနေပါစေဘလို့အကျက်တဲတွေပဲရှိနေပါစေကျွန်တော်တို့တွေအားလုံးဟာဒီလမ်းစဉ်ထဲမှာပါနေရမယ်နော်ဒီကိစ္စအောင်မမင်းနဲ့နော်နော်အကျက်မစစ်ကောင်စီကလည်းဘာပဲဖြစ်ဖြစ်နာမည်အမျိုးမျိုးဖြတ်ပါတယ်နော်နာမည်အမျိုးမျိုးဖြတ်တယ်ပုံတူမှားရိုက်တာတွေလုပ်တယ်ဒီ project ကြီးကိုပြိုကွဲသွားအောင်သူတို့တွေဘက်ကနေအမျိုးမျိုးတိုက်ခိုက်တာတွေလုပ်တယ်ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုကကိုလှုပ်တဲ့ဆုံးဖြတ်ချက်ကြီးကိုမစုံမနေနဲ့အခုလိုလှုပ်လာတဲ့အခါကျတော့အခုအမေရိကန်ဒေါ်လာ22သိန်းမှာ 2.2 မီလီယံရရှိပါတယ်။နော်အဲ့တော့အောင်မြင်မှုကြီးကတော့ဒါအကြီးကြီးမားမားကြီးကျွန်တော်တို့ရ။အောင်မြင်မှုကတသေးလေးမဟုတ်ဘူး။ကြီးကြီးမားမားရ။ကြီးကြီးမားမားနော်အဲ့တော့ဒီအကြမ်းမတ်စစ်ကောင်စီရဲ့လေချောင်းတိုက်ခိုက်မှုတွေနဲ့ပတ်သက်တဲ့ planning ကြီးကိုကျွန်တော်တို့ပြည်သူလူထုအားလုံးကအောင်မြင်လာတာဖြစ်ပါတယ်။အောင်မြင်လာတာကဲဘလောက်ပျော်တယ်လဲကြွားပါကြွားလို့ရတယ်ကျွန်တော်တို့တွေအားလုံးမော်ပါမော်လို့ရပါတယ်နော်အဲ့တော့အားလုံးညှ့ဝေပါညှ့ဝေလို့ရပါတယ်နော်ဟုတ်ပြီလားကြောက်စရာမလိုဘူးလမ်းစရာမလိုဘူးရှေ့လာမဲ့နာဂတ်တွေမှာအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ငှက်တွေဒီကျွန်တော်တို့ရဲ့ပြည်သူလူထုရဲ့မျက်စိအရှိမှာပြုတ်ကျပျက်စီးပြီးတော့မှဆုံးရှုံးတဲ့အရာတွေအားလုံးကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်စီဘီဆောင်ဒေတာတွေကိုဘုံသွားချဲတဲ့အကြမ်းမတ်စစ်ကောင်စီရဲ့တိုက်လေရင်နေနော်တိုင်းသားဒေတာတွေကိုသွားပြီးတော့မှဘုံချဲတဲ့တိုက်လေရင်နေနော်တောင်လူလေသမားတွေရဲ့အိမ်နေရာတွေကိုသွားပြီးဘုံချဲတဲ့တိုက်လေရင်နေအားလုံးကိုမကြခင်မှာမျိုးတုံးအောင်အမြင့်ပြတ်ဖြုတ်ချရမယ့်စီမံကိန်းကြီးဟာအခုဆိုလို့ရှိရင်အောင်မြင်သွားပါပြီဆိုတဲ့အကြောင်းကိုတခါလေးပြောချင်ပါတယ်အဲ့တော့မကြခင်မှာအကြမ်းမတ်စစ်ကောင်စီဒီဒီထက်ဆိုးဝါးသောရှုံးနေမှုတွေနဲ့အတူမြန်မာနိုင်ငံမှာဆက်လာအောင်နောက်တဲ့သတင်းကောင်းထပ်ရှိသေးတယ်။နောက်တဲ့သတင်းကောင်းကဘာလဲဆိုလို့ရှိရင်တော့ပြည်သူလူထုအတွက်ကတော့သတင်းကောင်းပါပြီနော်။အကြမ်းမတ်စစ်ကောင်စီတွေအတွက်ကတော့သတင်းဆိုးပေါ့။ဒီနှစ်မှာအကြမ်းမတ်စစ်ကောင်စီရဲ့သူတို့ရဲ့တပ်တွင်ထဲမှာကျွန်တော်တို့ DSC ရှောက်မဲ့သူမရှိပါဘူး။နော်အကြမ်းမတ်စစ်ကောင်စီရဲ့စစ်တပ်ကြီးကအခုဆိုလို့ရှိရင်ခပ်ပြတ်သွားပါပြီဆိုတဲ့အကြောင်းပဲ။အဲ့တော့ PDF ထဲမှာဝင်မဲ့သူတွေကတန်းစီရပါပဲ။နော် PDF ထဲမှာဝင်မဲ့သူတွေကတန်းစီနေပါပဲတန်းစီလွန်လို့တန်းစီလွန်လို့ဟုတ်ပြီလား PDF ထဲမှာဝင်မဲ့လူတွေကတန်းစီနေပါပဲအကြမ်းမတ်စစ်ကောင်စီရဲ့ DSC ထဲမှာဝင်မဲ့သူတွေကမရှိတော့ပါဘူးအကြမ်းမတ်စစ်ကောင်စီရဲ့စစ်တပ်ထဲမှာဝင်မဲ့သူတွေမရှိတော့ဘူးဆိုတဲ့အကြောင်းကိုတခါတည်းအဲ့ဒါကိုလည်းထပ်ပြောလိုက်ပါတယ်
အဲ့တော့အချမ်းမက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့သူတို့မွေးထုတ်တဲ့အကြောင်းအရာဆိုလို့ရှိရင်အခုဆိုလို့ရှိရင်မျိုးစတုံးပြီဆိုတဲ့အကြောင်းကိုလည်းဒါလည်းသတင်းကောင်းအနေနဲ့ထပ်ပြောပြစီနော်အချမ်းမက်စစ်ကောင်စီတွေဒီမွေးထုတ်နေတဲ့ဒီဘိုလောင်းလေဘိုလောင်းအဲ့ဒါရှောက်မဲ့သူမရှိဘူးနော်ဘိုလောင်းရှောက်မဲ့သူမရှိဘူးနော်လုံးဝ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 ရှောက်မဲ့သူမရှိဘူးအဲ့တော့သတင်းကောင်းကပထမတစ်ခုကကျတော့ကျွန်တော်တို့ငှက်ကင်တဲ့ project အခုဒုတိယသတင်းကောင်းကကျတော့ကျွန်တော်တို့ဒီအကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့ဘိုလောင်းရှောက်တဲ့သူတွေမရှိဘူးခန့်ပြတ်သွားပြီဆိုတဲ့အကြောင်းအဲ့ဒါလည်းသတင်းကောင်းပဲပြည်သူလူထုအတွက်အကြမ်းမက်စစ်ကောင်စီတို့ကတော့ကန့်ကြမ်းပါစို့နောက်ထပ်တတိယသတင်းကောင်းကကျွန်တော်တို့ထပ်ပြောမယ်တတိယသတင်းကောင်းကကျတော့ကျွန်တော်မနေ့ကတော့ဖြစ်လိုက်တဲ့ကိစ္စပေါ့နော်ဒါလေးကီကော်တိုက်ပွဲနဲ့ပတ်သက်ပြီးဖြစ်လိုက်တဲ့ကိစ္စမှာအခုကေကျွန်တော်တို့ဒီသတင်းအထူးကြောက်ကိုဒါ KNU တို့ဘက်ကနေပေါ်မှာထုတ်ပြန်လာတဲ့အချက်တွေကိုကြည့်လိုက်တဲ့အခါကျတော့အကြမ်းမက်စစ်ကောင်စီရဲ့တိုက်လေယာဉ်ကြီးကနေပေါ်မှာဘုံကျဲတာအဲ့ဒီဘုံကျဲတဲ့အခါမှာသူတို့လူအချင်းချင်းကိုထိပြီးအယောက်40ကျော်ကြွသွားတာကျွန်တော်တို့ကမနေ့ကတော့ဝလုံးမသေးခွဲလိုက်ဘူးအကြမ်းမက်စစ်ကောင်စီတွေဘက်ကပေါ့နော်ဒီအယောက်40ကျော်တိတယ်ဆိုပြီးတော့ပဲအလားလောက်ပဲကျွန်တော်တို့တိလိုက်တာဒါပေမဲ့ဒီနေ့သတင်းထုတ်ပြန်ချက်ကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာအကြမ်းမက်စစ်ကောင်စီရဲ့အပေါ်ကနော်ဒီတိုက်လေယာဉ်ကြီးကမှားကျဲလိုက်တဲ့အဲ့ဒီဘုံကျဲမှုနဲ့ပဲဒီအကြမ်းမက်စစ်ကောင်စီတွေဒီအယောက်40ကျော်ကျပြီးတော့မှဆုံးသွားတာတိသွားတာဆိုတဲ့အကြောင်းဟုတ်ပြီလားအဲ့ဒါပဲနော်နောက်တဲ့သတင်းကောင်းကကျတော့တင်းနှစ်သုံးလေးနောက်တဲ့သတင်းကောင်းကကျတော့ဒီအခုဆိုလို့ရှိရင်ကျွန်တော်တို့ဒီရှေးတန်းမျက်နှာရှေးတန်းမျက်နှာစာပြင်နေမှာဆိုလို့ရှိရင်အကြမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေအားလုံးကိုအရှင်လက်လက်ဖမ်းမိလာပြီအဲ့တော့အရှင်လက်လက်ဖမ်းမိလာပြီဖြစ်တဲ့အတွက်ကြောင့်ခိုင်လုံနဲ့ကျွန်တော်တို့တတ်သိခိုင်မာမှုတွေအားလုံးကျွန်တော်တို့ပြည်သူလူထုဘက်ကများများပို့ပြီးတော့မှအားသာပြီးတော့မှရလာပြီเนาะအဲ့တော့ဒီကောင်တွေကိုကျွန်တော်တို့ရှေ့တန်းမှာကျွန်တော်တို့ဖမ်းမိထားပြီဖမ်းမိထားပြီဆိုတဲ့အခါကျတော့ဒီကောင်တွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တွေဒီမတက်ပါဘူးเนาะဒါပေမဲ့ဒီကောင်တွေကိုကျွန်တော်တို့တွေအားလုံးကခိုင်လုံနဲ့ຫນွေဥတော်လိုင်းနဲ့ပတ်သက်ပြီးတော့မှအကြမ်းစစ်ကောင်စီရှေ့တန်းမှာဘယ်လိုမျိုးရုံမှခိုင်းတယ်လဲเนาะပြည်တိုင်းသားတွေပေါ်မှာဘယ်လိုရုံမှခိုင်းတယ်လဲပြည်သူလူထုပေါ်မှာဘယ်လိုရုံမှခိုင်းတယ်လဲဆိုတော့တတိအချက်လက်တွေကိုဒီကောင်တွေကိုကျွန်တော်တို့စစ်စီမေးမြန်းရင်းနဲ့ကျွန်တော်တို့အတီးပြုလို့ရပြီဟုတ်ပြီလားအဲ့တော့အခုဆိုလို့ရှိရင်ရှေ့တန်းမှာအရှင်ဖမ်းမိလာပြီလို့เนาะပြောချင်တာအရှင်ဖမ်းမိလာပြီဆိုတဲ့အခါကျတော့တောက်လျှောက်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 ကျွန်တော်တို့ဒီအကြမ်းမက်စစ်ကောင်စီဒီရှေ့တန်းမှာဒီသူတို့ရဲ့စစ်ဒီအောက်ခြေကဗိုလ်မှူးတွေကိုဘယ်လိုမျိုးလုပ်တာလဲဘယ်လိုတတ်တာလဲဘလို့လောက်တာလဲဆိုတဲ့အရာတွေအားလုံးကိုဒါကျွန်တော်တို့တွေအားလုံးကသိရအောင်နော်ဟုတ်ပြီလားအဲ့တော့အရှင်ဖမ်းမိလာပြီတဲ့ဆိုတဲ့အဆင့်ဟာအင်မတန်ကျွန်တော်တို့တော်ပါတယ်နော်ရှေ့တန်းမှာရှိနေတဲ့ဒါတိုင်းဒီကျွန်တော်တို့ PDF တွေရောနောက်တိုင်းဒါတက်တွေရောဒါအင်မတန်တော်ပါတယ်နော်ဒါရန်သူကိုအရှင်ဖမ်းမိတဲ့အဆင့်မျိုးထိအောင်လုပ်ပြီးတော့မှသူတို့စေးလက်ကုပ်ပြီးတယ်ထမင်းလက်ကြည့်ပါတယ်နော်ဒါပေမဲ့သူတို့ကိုတီတီချာချာလေးနဲ့တတိခိုင်လုံမှုတွေကိုပြန်လိုက်ပြီးတော့မှယူလို့ရတဲ့အဆင့်မျိုးထိတိုင်အောင်ကျွန်တော်တို့တွေအားလုံးကတောက်လျှောက်တောက်လျှောက်ကိုဒါဖမ်းချုပ်ထားနိုင်နေဆိုတဲ့အဆင့်အရာအင်မတန်တာဝမ်းသာစရာကောင်းပါတယ်အဲ့တော့သတင်းကောင်းရတော့စောင့်ပြီးတော့တက်လာတာပေါ့နော်အချမ်းမက်စစ်ကောင်စီတွေကမြန်မာနိုင်ငံဒီတာယာနေပါတယ်အေဂျင့်နေပါတယ်ဆိုတော့မှပုံတူမှားရိုက်တဲ့ပုံစံမျိုးတွေနဲ့ကဘာကြီးကိုချပြမလို့ပဲရှိပါသေးတယ်အချမ်းမက်စစ်ကောင်စီနဲ့ပတ်သက်တဲ့မဟာ project ကြီးကပြုတ်ကျသွားပါပြီဆိုတဲ့အကြောင်းပြောချင်ပါတယ်เนาะနောက်တဲ့သတင်းကောင်းတစ်ခုကျွန်တော်ပြောပြမယ်အချမ်းမက်စစ်ကောင်စီမင်းအောင်လှိုင်သည်စီဝါရေးကဘာအဆင့်လုံးဝလုတ်ပိုင်ခွင့်ရှိတော့ပါအဲ့ဒါကိုလည်းတခါလည်းပြောမယ်เนาะအချမ်းမက်စစ်ကောင်စီမင်းအောင်လှိုင်သည်နောက်ထပ်ကျွန်တော်ပြောပြမယ်အချမ်းမက်စစ်ကောင်စီအခုလုံးဝကိုဘဝပြတ်သွားတဲ့နောက်တဲ့တစ်ခုကကဘာအဆင့်စီဝါရေးလုံးဝလုတ်ပိုင်ခွင့်မရှိပါဘာကြောင့်အကြမ်းမက်စစ်ကောင်စီကကမ္ဘာအဆင့်စီးပွားရေးလုပ်ပိုင်ခွင့်မရှိလဲဆိုလို့ရှိရင်မြန်မာနိုင်ငံရေးကမတည်ငြိမ်သေးဘူးကကမ္ဘာကုန်သင်ကြီးများအသင်းကဒီအကြမ်းမက်စစ်ကောင်စီနဲ့ပတ်သက်ပြီးလက်မခံထားပါဘူးလက်မခံတဲ့အတွက်ကြောင့်အကြမ်းမက်စစ်ကောင်စီနဲ့ပတ်သက်ပြီးပူးပေါင်းပြီးလုပ်တဲ့သူတွေအားလုံး input ပဲဖြစ်ဖြစ် export ပဲဖြစ်ဖြစ်တဲတဲရည်သူဖြစ်မှာဖြစ်ပါတယ်တဲတဲရည်သူမယ်နော်အဲ့တော့အကြမ်းမက်စစ်ကောင်စီဒီကမ္ဘာအဆင့်ကုန်သွယ်ရေးဌာနအဆင့်အနေနဲ့လုံးဝအလုပ်လုပ်လို့မရပါဘူးအကြမ်းမက်စစ်ကောင်စီကပြောပါတယ်သူရဲ့ကြားထဲမှာမြန်မာကော်ဖီကကဘာကျော်အောင်သူတို့လုပ်မယ်ပါညာကွီးကွာပေါ့နော်သူတို့အဲ့လိုပြောတယ် no အကြမ်းမက်စစ်ကောင်စီဒီစီဝိုင်းလုတ်ပိုင်ခွင့်လုံးဝမရှိပါနော်သူတို့ ਨੇ ပတ်သက်တဲ့ကုမ္ပဏီတွေကိုလည်းဘယ်ကဘာအောင်မှလည်းဒါသွားပြီးတော့မှဒါပို့လို့မရပါဘူးဘယ်
နိုင်ငံမှလည်းလက်ခံမှာမဟုတ်ပါဘူးပို့လို့ရတဲ့နိုင်ငံတော့ရှိကောင်းရှိပါမယ်ဒါပေမဲ့သူတို့နဲ့ပတ်သက်တဲ့တရုတ်ကွန်မြူနတီနိုင်ငံလားတလောက်လောက်ပဲရှိမယ်ကျန်တဲ့တခြားနိုင်ငံတွေအားလုံးကိုပို့လို့မရဘူးဆိုတဲ့အကြောင်းတခါလည်းပြောချင်ပါတယ်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှသူတို့နဲ့ပတ်သက်တဲ့စီးပွားရေးအားလုံးကဒါကမ္ဘာကုန်သွယ်ကြီးများအဆင့်တွေကလုံးဝလက်ခံလို့မရတော့ဘူးဆိုတဲ့အကြောင်းတခါလည်းပြောချင်ပါတယ်တရင်ကြီးနဲ့တရင်ကောင်းတွေကတော့ကျွန်တော်တို့ကဒီနေ့ညပိုင်းမှာအင်မတန်ကိုကျွန်တော်တို့ဒါဟိတ်ဟိတ်တဲတဲကြီးနဲ့ကျွန်တော်တို့တက်လာတယ်เนาะအဲ့တော့နှစ်တက်မှာဒါပြည်သူလူထုရဲ့ကြိုးစားမှုเนาะနှစ်တက်မှာပြည်သူလူထုရဲ့အားသာမှုเนาะပြီးတော့ NUG ကလည်းကျွန်တော်တို့နောက်ထပ်တရင်ကောင်းတွေရှိပါသေးတယ် NUG ကလည်းထုတ်ပြန်ထားတဲ့တရင်ကောင်းတွေရှိတယ်အဲ့ဒါကိုလည်းဒီခါလေးကျွန်တော်တို့ဒီမှာဒီခါလေးပြောပါမယ်เนาะအဲ့ NUG ရဲ့တရင်ကြေညာချက်ကိုကျွန်တော်တို့ကြည့်ကြည့်လိုက်တဲ့အခါမှာဒီတနိုင်ငံလုံး PDF တစ်ကမ္ဘာလုံးထောက်ဖို့တက်ဆိုရဲအဆင့်ထိကိုပြောင်းထားတာဖြစ်တဲ့အတွက်ကြောင့်အခုမြန်မာနိုင်ငံမှာပြည်သူလူထုကမွေးထုတ်ထားတဲ့ PDF တွေနောက်ပြည်သူတက်မတော်အားလုံးကိုဒါတစ်ကမ္ဘာလုံးကနေပြီးတော့မှထောက်ဖို့တဲ့စနစ်တွေနဲ့တောက်လျှောက်သွားတော့မှာဖြစ်ပါတယ်နော်အဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့ထောက်ဖို့အင်အားထက်ကိုများနေပြီအခုအကြမ်းဖက်စစ်ကောင်စီနဲ့အဆင့်ထက်ကိုကျွန်တော်တို့တွေကပို့ပြီးတော့မှမြင့်သွားပြီအဲ့တော့အခုဆိုလို့ရှိရင်တနိုင်ငံလုံး PDF တစ်ကမ္ဘာလုံးထောက်ဖို့တက်တဲ့နော်အဲ့တော့တနိုင်ငံလုံးကလည်း PDF ကိုထောက်ပို့တက်လုပ်တယ်တကမ္ဘာလုံးကလည်း PDF ကိုထောက်ပို့တက်လုပ်တယ်ဆိုတဲ့အခါကျတော့ကမ္ဘာအဆင့်နဲ့ကျွန်တော်တို့ကဒီဒေါ်လာရေးကိုထောက်ပို့တက်လုပ်တဲ့အဆင့်ကလည်းပြောင်းသွားပြီဆိုတဲ့အကြောင်းတခါလည်းပြောချင်ပါတယ်နော် Okay ဝန်တာစရာသတင်းတွေကတော့တန်းစီညာပဲကဲမြန်မာမြေပြင်မှာကောဘာတွေဝန်တာစရာသတင်းတွေရှိအောင်မလဲဆိုတော့ကျွန်တော်ကြည့်လိုက်ရအောင်မြန်မာမြေပြင်မှာဘာတွေထူးခြားမှုရှိသလဲကဲအခုနောက်ထပ်ကြည်ကြည်မမကြီးဝန်သားကြီးနောက်ထပ်သတင်းတစ်ခုရှိပါတယ်ပေါ့မြို့နယ်ဒါကတော့စစ်သတင်းဖြစ်တယ်ပေါ့မြို့နယ်ရဲ့ပလဲရဲ့ကောလင်းနဲ့ဒီမော့ဆုမြို့နယ်တိုက်ပွဲအဲ့ဒီမှာတိုက်ပွဲအကြီးကျယ်ဖြစ်ပါတယ်တေချာလေးနားထောင်အောင်နော်ပေါ့မြို့နယ်ရဲ့ပလဲရဲ့ကောလင်းနဲ့ဒီမော့ဆုမြို့နယ်မှာတိုက်ပွဲတွေအကြီးကျယ်ဖြစ်ပါတယ်အဲ့ဒီတိုက်ပွဲတွေမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်98ဦးသေဆုံးပါတယ်ခင်ဗျာ98ဦးသေဆုံးပါတယ်ပေါ့မြို့နယ်ပလဲကောလင်းနယ်ဒီမော့ဆုမြို့နယ်တိုက်ပွဲတွေမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်98ဦးသေဆုံးပါတယ်အကြမ်းဖက်စစ်ကောင်စီစစ်သား15ဦးကိုကျွန်တော်တို့အရှင်ဖမ်းထားပြီးွားပါပြီအရှင်ဖမ်းတဲ့ဆိုတာလည်းဒါကျွန်တော်တို့အတွက်တကအင်မတန်ကောင်းတဲ့လက္ခဏာတွေပဲဒီကောင်တွေကိုအရှင်ဖမ်းမိတာလို့ရှင်ဒါတသက်အခိုင်အမာတွေအများကြီးကျွန်တော်တို့ရတယ်နော်အရှင်ဖမ်းနိုင်တဲ့အဆင့်ကလည်းအရန်တော့ပါတယ်ဆွမ်းနာတယောက်ပဲကျွန်တော်တို့ကပြောနေတာအခုဆိုလို့ရှိရင်နော်မြန်မာတနိုင်ငံလုံးအဆင့်မှာအကြမ်းဖက်စစ်ကောင်စီကိုအရှင်ဖမ်းထားတာ15ယောက်ရှိတယ်နော်15ယောက်ရှိတယ်ဆိုတာဒါကျွန်တော်တို့ပြောလို့ရပြီနော်အဲ့တော့ပေါ့မြို့နယ်ပလဲကောလင်းနဲ့ဒီမော့ဆုမြို့နယ်တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်98ဦးသေပါတယ်98ဦးသေပါတယ်နောက်ပြီးတော့မှအကြမ်းဖက်စစ်ကောင်စီတွေဘက်ကစစ်သား15ဦးကိုကျွန်တော်တို့အခုအချိန်မှာအရှင်ဖမ်းမိထားတယ်လို့ဒါကျွန်တော်တို့သိရပါတယ် PDF 6ဦးတိုင်းပြည်အတွက်အသက်ပေးလူသွားတယ်လို့လည်းဒါကျွန်တော်တို့ထပ်လောင်းပြီးတော့မှသိရပါတယ်ဒီသတင်းနေနဲ့ပတ်သက်ပြီးတော့မှအသေးစိတ်ကိုစပြောက်ကျွန်တော်တို့ထပ်ပြီးတော့မှလုတ်ပေးမယ်အင်မတန်စိတ်ဝင်စားဖို့ကောင်းတယ်ပေါ့မြို့နယ်ရဲ့ပလဲမြို့နယ်ရဲ့ကောလင်းမြို့နယ်မှာဒီမော့ဆုတပ်ပွဲတွေမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကဆိုလို့ရှိရင်တော့98ဦးသေဆုံးပါတယ်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့စစ်သား15ဦးကိုအရှင်ဖမ်းမိထားပါတယ်အရှင်ဖမ်းမိတာကအင်မတန်ကောင်းတယ်။ဘာဖြစ်လို့ဆိုတော့ဒါတသက်ခံလို့မှုတွေအများကြီးရလာတော့မယ်နော်။အကြမ်းမဆစ်ကောင်စီဘလိုမျိုးရှီတန်းကိုသွားခိုင်းတယ်လဲ။အကြမ်းမဆစ်ကောင်စီကဘလိုဝါဒတွေကိုထည့်ထားပြီးတော့မှလွှတ်လိုက်တာလဲ။အကြမ်းမဆစ်ကောင်စီကဘလိုအတွေးခေါ်မျိုးတွေထည့်လိုက်တာလဲ။အကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့အချက်အလက်တွေအားလုံးကိုဒီအရှင်ဖမ်းထားတဲ့ကောင်တွေအားလုံးကိုကျွန်တော်တို့တွေကမေးပြီးတော့မှဒါအပွင့်လေးဆုံးပြောရမယ်ဆိုလို့ရှိရင်ဒါတသက်အချက်အလက်အခိုင်မှာကျွန်တော်တို့ရတယ်။အင်မတန်ကောင်းတယ်နော်။PDF 6ဦးကတော့တိုင်းပြည်အတွက်ကျွန်တော်တို့အသက်ပေးလူသွားတယ်ဆိုတဲ့အကြောင်း data ကာကွယ်ရေးတပ်ဖွဲ့များရဲ့သတင်းထုတ်ပြန်ချက်မှာဒါကျွန်တော်တို့တွေ့ရပါတယ်ခင်ဗျအဲ့တော့အားရတယ်တော့ကပေါ့မြို့နယ်တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီစစ်သား25ဦးထပ်မင်းတေဆုံးသလိုအလောင်းတော်မှာမကောက်နိုင်ဘဲနဲ့ထွက်ပြေးရတဲ့အဆင့်ထိကိုအကြမ်းဖက်စစ်ကောင်စီတီရောက်နေတယ်ဆိုတဲ့အဆင့်ကိုရောက်တယ်လို့ပြောတာကြားသိရပါတယ်ထပ်ပြောမယ်အဲ့အပိုင်းလေးပဲပေါ့မြို့နယ်တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီစစ်သား25ဦးထက်မနည်းတည်ဆုံးပြီးတော့မှအလောင်းမကောက်နိုင်ဘဲနဲ့အလောင်းမကောက်နိုင်ဘဲနဲ့ဖြတ်ပြေးလိုက်ရတယ်ဖြတ်ပြေးရတဲ့အဆင့်တိအောင်ရောက်တယ်လို့ကျွန်တော်တွေ့ရပါတယ်။နော်အဲ့တော့သတင်းအသေးစိတ်ကိုဆက်ပြောပြမယ်။အင်မတန်ရင်ခုန်မှုကောင်းပါလေ။မကွေးတိုင်းပေါ့မြို့နယ်ကြောက်ဦးကျွရနီးမှာ
ကျေးရွာတွေကိုမိရှုနေတဲ့ဒီအကြမ်းစစ်ကောင်စီစစ်တပ်တွေကိုအကြမ်းစစ်ကောင်စီစစ်တပ်တွေနဲ့ပြည်သူ့ကာကွယ်မဟာမိတ်တပ်ဖွဲ့တွေကြားမှာတိုက်ပွဲတွေဖြစ်ပါတယ်။အဲ့ဒီမှာအကြမ်းစစ်ကောင်စီတွေဘက်က25ဦးထပ်မနေသေဆုံးပါတယ်။ဒေသကာကွယ်တပ်ဖွဲ့တွေကနေပြီးမှပြောပြပါတယ်ခင်ဗျာ။ယခုညာထပ်ပြီးပြောပြမယ်နော်။ဒီညာကိုပြောနေတာ။ဒီညာယနေ့ည9နာရီခွဲအချိန်ရရှိထားတဲ့သတင်းအရင်အမြင့်ကိုထပ်ပြောမယ်။ထွက်ပြေးသွားတဲ့ဒီအကြမ်းစစ်ကောင်စီတပ်တွေဟာစိတ်ဖြူမျိုးနဲ့ဘက်ကိုဆုတ်ခွာနေရပါတယ်။ကဲစိတ်ဖြူမျိုးနဲ့ဘက်ကိုဆုတ်ခွာနေရတယ်ကဲသတင်းလေးလှမ်းပေးလိုက်မယ်နော်။စိတ်ဖြူမျိုးနဲ့ဘက်ကိုဆုတ်ခွာနေရပါတယ်။ပြည်သူ့ကာကွယ်ရေးမဟာမိတ်အဖွဲ့တွေကထက်ချက်မကွာလိုင်းလံတိုက်ခတ်နေပါတယ်။ဒီအကြမ်းစစ်ကောင်စီတွေဆုတ်ခွာတဲ့သူတို့ဆုတ်ခွာနေရနော်။အဲ့လိုဆုတ်ခွာပြီးတော့ခွေးပြေးဝပြပြေးနေရတာကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေကဘာလို့နေလဲတလား။ထက်ချက်မကွာလိုက်ပြီးတော့မှလိုက်ပြီးတော့မှဒီကောင်ကိုလိုက်စော်တာကဲညလုံးထဲမှာမြင်ကြည့်လိုက်အပြင်မှာဘလောက်ဒီပွဲမြန်မာနိုင်ငံကြီးမိပြတ်ပါဗောမြန်မာနိုင်ငံကြီးမိပြတ်ပါဗောအကြမ်းမစစ်ကောင်စီဒီညတက်ပြတ်နေတာတနိုင်ငံလုံးမှာအကြမ်းမစစ်ကောင်စီတက်ပြတ်နေတယ်တနိုင်ငံလုံးမှာအကြမ်းမစစ်ကောင်စီဘိုးစိုးပဆက်စုတ်ပြတ်တက်နေတဲ့ညဒီညကဲဒီညကဘာလဲအကြမ်းမစစ်ကောင်စီတက်ပြတ်တဲ့ညအကြမ်းစစ်ကောင်စီသည်လုံးဝသောက်ထိုးဖြစ်တဲ့ညအကြမ်းစစ်ကောင်စီသည်ဒီညသည်လုံးဝစုတ်ပြတ်တတ်တဲ့ညမိပြတ်မှာဗောရန်ကုန်မြို့ကြီးတွေမိပြတ်မှာဗောမြန်မာနိုင်ငံအနှံ့တချို့တွေမိပြတ်မှာဗောဘာကြောင့်လဲဒီညအကြမ်းစစ်ကောင်စီသည်စုတ်ပြတ်တတ်တဲ့ညဒီညအကြမ်းစစ်ကောင်စီသည်ခွေးပြေးဝပြေးပြေးနေရတဲ့ညဒီညအကြမ်းစစ်ကောင်စီသည်အလောင်းမကောက်နိုင်မဲနဲ့ထွက်ပြေးနေရတဲ့ညဒီညအကြမ်းစစ်ကောင်စီသည်သူတို့ရဲ့ DSC ထဲမှာရှောက်သူမရှိတော့တဲ့ညသူတို့ရဲ့ DSC ထဲမှာစင်းရင်မရှိတော့တွားပြီးတော့မှတတ်မဲ့သူတွေမရှိတော့ဘူးเนาะအဲ့တော့ဒီညအကြမ်းစစ်ကောင်စီသည်တက်ပြတ်တဲ့ညဒီညအကြမ်းစစ်ကောင်စီသည်စုတ်ပြတ်တတ်တဲ့ညဒီညအကြမ်းစစ်ကောင်စီသည်လုံးဝအသက်လူပြီးတော့မှပြေးနေရတဲ့ညကဲဒီညဒီညအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့တိုက်လီရင်တွေကိုကဘာအဆင့်အနေနဲ့ကျွန်တော်တို့ငှက်တိကိုကင်ဖို့အတွက်အောင်ပွင့်ရတဲ့ညဒီညအဲ့တော့မြန်မာနိုင်ငံမှာဘာတွေဖြစ်နေတယ်လဲမြန်မာနိုင်ငံမှာအကြမ်းစစ်ကောင်စီကအဲ့ဒီတရင်နေနဲ့ပတ်သက်ပြီးတော့ပြည်သူလူထုကြားထဲမှာလှည့်မြန်စွာနဲ့မပြတ်မှုအတွက်ကိုဘာလုပ်လဲဆိုလို့ရှိရင်မီးဖြတ်ထားပါတယ်မီးဖြတ်ထားပါတယ်နောက်မီးဖြတ်တာမီးဖြတ်ထားတော့ညလည်းပဲဒီအကြမ်းစစ်ကောင်စီသည်ဘာဖြစ်နေလဲအကြမ်းစစ်ကောင်စီတွေဘာဖြစ်နေလဲရှုံးနေတယ်အကြမ်းစစ်ကောင်စီတွေဘာဖြစ်နေလဲရှုံးနေတယ်အကြမ်းစစ်ကောင်စီတွေဘာဖြစ်နေလဲခွေးပြေးဝပြေးပြေးနေရတယ်သူတို့ဘယ်လောက်ထိပြေးနေရလဲသူတို့ပြေးတဲ့အနောက်ကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေကလိုက်ပြီးစော်တာနော်လိုက်ပြီးစော်တာနော်လိုက်ပြီးစော်တာလိုက်ပြီးတော့မှထက်ချက်မကွာအနောက်ကနေပြီးတော့မှအတကုံလိုက်ပြီးစော်တဲ့နေညနော်ဒီညအဲ့ဒါကြောင့်အဲ့တော့ဒီအကြမ်းစစ်ကောင်စီဒီခွေးပြေးဝက်ပြေးပြေးနေရပါလေဘလောက်တိကိုကျွန်တော်တို့ပျော်စရာကောင်းနေညလေဒီညနော်အကြမ်းစစ်ကောင်စီဒီခွေးပြေးဝက်ပြေးပြေးနေရတဲ့ညကြီးဒီညပြောလို့မရဘူးဒီညမှာနေပြီးတော့တတ်သိရင်တိမ်နေအောင်မယ်ကျွန်တော်တို့အားကြောင့်အားလုံးကညနုနုချာချာရှိပါဒီလတလလုံးကျွန်တော်တို့ပြည်သူလူထုအားလုံးရန်ကုန်မြို့မှာရှိနေတဲ့သူကမန္တလေးမြို့မှာရှိနေတော့ပြည်내နဲ့တိုင်းဆက်လေးကူမှာရှိနေတဲ့ပြည်မပြည်သူများဒါတာကျွန်တော်တို့တွေအားလုံးနုံနုံကြကြရှိပါပြောလို့မရဘူးဘုံခွန်တိုင်းဆိုလို့ရှိရင်ပြည်မလားအားလုံးကညီညွတ်ဖို့အရေးကြီးတယ်เนาะအဲ့တော့အားလုံးကညီညွတ်ဖို့အရေးကြီးတယ်ဆိုတဲ့အကြောင်းတခါလေးပြောချင်ပါတယ်အဲ့တော့ဒီနေ့ည9နာရီမိနစ်30အထိရရှိထားတဲ့တရင်ရထွက်ပြေးလာတဲ့ဒီအကြမ်းစစ်ကောင်စီတပ်တွေကစိတ်ပြူမျိုးနဲ့ဘက်ကိုဆုတ်ခွာနေရတယ်အဲ့လိုဆုတ်ခွာနေရတဲ့အခါမှာပြည်သူ့ကာကွယ်မဟာမိတ်တပ်တွေကနောက်ကနေတစ်ခါတည်းလိုက်ပြီးတော့မှထက်ချက်မကွာလိုက်ပြီးလိုက်ပြီးတာလိုက်ပြင်းတာနော်လိုက်ပြင်းနေရလို့သိရပါတယ်အဲ့တော့ဒီစက်ခါတွေအလောင်းတော်မှာသူတို့ဒါမကောက်နိုင်တဲ့အနေအထားတစ်ခုကိုဒါကျွန်တော်တို့သိရပါတယ်လက်နက်တွေလည်းအများကြီးကြံခဲ့တယ်အခြေအနေတွေထပ်ပြောပြမယ်လက်နက်တွေလည်းအများကြီးကြံခဲ့တယ်အဲ့တော့တကယ်ကိုခွေးပြေးပြေးနေရတဲ့အနေအထားမျိုးနေနဲ့အကြမ်းစစ်ကောင်စီတက်ပြတ်နေတာပေါ့နော်ဒါဒီအနေအထားပြောလိုက်မယ်ဆိုတာတက်ပြတ်သွားပြီရှေ့တန်းသွားနေတဲ့ကောင်တွေတက်ပြတ်နေဘဝအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ကောင်တွေတက်ပြတ်ပြီးတော့မှဒီညမှာခွေးပြေးဝပြေးနေရတဲ့ဘဝနော်
အဲ့တော့တက်ပြက်နေတဲ့ဘဝရောက်သွားပြီဟုတ်ပြီလားအဲ့တော့အနောက်ကနေထက်ချက်မကွာနဲ့လိုက်တယ်အဲ့တော့အကြမ်းမစစ်ကောင်စီဘက်ကကောင်းနေလက်နက်လည်းမကောင်းနိုင်ဘူးလက်နက်တွေအများကြီးလဲကျန်ခဲ့ပါလေအဲ့တော့လက်နက်တွေအများကြီးလဲကျန်ခဲ့တယ်တကယ်လို့သူတို့ကြောက်နေကြပြီလေဘာဖြစ်ဖြစ်နော်လက်နက်တွေအများကြီးကျန်ခဲ့တယ်ခွေပြေးပေါ်ပြီးပြီးနေရတဲ့အနေထားအဲ့တော့မြေပြင်မှာရှိနေတဲ့မဟာမိတ်တပ်တွေကလည်းနောက်ကနေထက်ချက်မကွာလိုက်ပြီးတော့မှဘင်းနေတုံးကဲဘင်းနေတုံးဆိုတာအခုဒီ live ကိုကြည့်နေတဲ့အချိန်မှာပဲလိုက်ပြီးဘင်းနေတာလိုက်ပြီးစော်နေတုံးရှိတယ်မြေပြင်အနေထားမှာအဲ့တော့တိမခန့်နိုင်တော့ဘူးဒီနေ့တနေ့လုံးဒီနားကရွာတွေအားလုံးကိုမိပတ်ရှုပ်နေတဲ့ဒီအကြမ်းမစစ်ကောင်စီတွေကိုဒီညမှာအမြင့်ပြက်ပြီးလှမ်းပြီးလိုက်ပြီးတော့မှချမှာတဲ့ရွာတွေကိုမိရှို့တဲ့ဒီအကြမ်းမစစ်ကောင်စီအဲ့ဒီစစ်တပ်တွေအားလုံးကိုဒီညမှာအမြင့်ပြက်မှာဒီညကိုအမြင့်ဖြက်မှာအခုကိုအမြင့်ဖြက်မှာအခုကမဟာမိတ်တပ်ဖွဲ့တွေအကုန်လိုက်နေပြီအဲ့မှာအမြင့်ဖြက်မှာရွာတွေကိုမီးပက်ပက်ဆက်ဆက်ရှို့တဲ့အဲ့ဒီအကြမ်းစစ်ကောင်စီတပ်ဖွဲ့တွေကိုမဟာမိတ်တပ်ဖွဲ့တွေကအလုံးကပေါင်းပြီးတော့မှဒီညကိုအမြင့်ဖြက်မှာတခါလည်းပြောထားတာသူကအပီးဒီမပြောထားအောင်တော့တခါလည်းသူတို့လုံနေတယ်ဆိုတဲ့အကြောင်းလိုက်နေတယ်ဆိုတဲ့အကြောင်းအခုညကိုလိုက်ပြီးတော့မှလုံနေတယ်ဆိုတဲ့အကြောင်းပြည်သူ့ကော်မတီတပ်ပေါင်းစု PPC ရဲ့ပြောရေးဆိုခွင့်ရှိသူတူကနေပြီးတော့မှပြောပြထားပါတယ်အဲ့တော့ဒီအကြမ်းစစ်ကောင်စီတပ်တွေကအပီလာဒူရီယာဘက်ကနေစတင်ပြီးတော့မှပေါ့မြူနယ်စိတ်ကူမြို့နယ်တွေကိုအင်အားအလုံးကြီးနေပါတော့စစ်ကြောင်းထုခဲ့တိုက်ခိုက်မှုတွေကျွရတွေကိုမီးရှို့တာတွေလှုပ်ဆောင်ပါတယ်နောက်မှမှယနေ့တရက်ထဲမှာပဲအဲရှားလာကျေးရွာတောင်ချိုကျေးရွာအင်းငယ်တောင်ကျေးရွာတောင်မက်ကျေးရွာဇီတော်ကျေးရွာအစားရှိတဲ့ကျွရပေါင်းဆွေရနေပါကိုမီးရှို့ဖျက်ဆီးမှုတွေကိုလှုပ်ဆောင်ခဲ့တယ်လို့ဒါကျွန်တော်တို့သိရပါတယ်နော်ထာကကြတော့ကျွန်တော်တို့ပေါ့မြူနယ်တပ်ဖွဲ့မှာအကြမ်းမစစ်ကောင်စီတွေ25ဦးတည်းမနေတိုက်ဆုံပြီးအလောင်းမကောက်ပဲထွက်ပြေးတယ်။အဲ့ဒီထွက်ပြေးနေတဲ့အနေထားအောင်မှမာမိတ်တပ်တွေအလုံးကနောက်ကနေလိုက်စော်နေတယ်။အခုတိမပြီးသေးဘူး။ဒီညကိုဒီကောင်တွေအလုံးကိုအပီးပြက်အမြင့်ဖြတ်ဖို့အတွက်ကိုစိတ်ဆုံးပြတ်ရောကိုချပြီးအနောက်ကနေလိုက်ချနေတယ်။ဒါပေါ့မြူနယ်နဲ့ပတ်သက်ပြီးတော့မှသိရတဲ့လက်ရှိအနေထား။နော်လက်ရှိအနေထားတဲ့မှာနောက်ပလဲမှာကြတော့ဒီအကြမ်းမစစ်ကောင်စီစစ်တပ်ကစစ်သားတွေ23ဦးသေပါတယ်သေတာပပဆက်ဆက်သေတာ PDF 2ဦးကတော့ကြာဆုံးပါတယ်စကိုင်းတိုင်းပလဲမြို့နယ်နဲ့မကွေးတိုင်းမြိုင်မြို့နယ်တို့မှာဒီကျွတ်ရပေါင်း17ရွာကိုစစ်ကြောင်းထိုးလာတဲ့အင်အား64ဦးရှိပါတယ်အဲ့ဒီအမှအကြမ်းမစစ်ကောင်စီတပ်ကို AP လာ2ရက်နေမှာ10ရက်နေအထိ8ရက်အတွင်းတိုက်ပွဲပေါင်း9ချိန်တိုက်ခိုက်တဲ့အခါမှာအကြမ်းမစစ်ကောင်စီတပ်ဖွဲ့ကို23ဦးသေဆုံးပြီးတော့မှ10ဦးထဏ်ရပါတယ်ပြည်သူတော်လှန်ရေးတပ်မတော် PRA မှာတက်ခွဲပေါင်း17ခုအထိအုံပြုတော့မှာပလဲနဲ့မြန်မျိုးနဲ့မှာတော်လှန်ရေးအင်အားစုများနဲ့ပူးပေါင်းတိုက်ပွဲဝင်ခဲ့ပါတယ်ဆိုတဲ့အကြောင်းနောက်ပြီးတော့မှာတော်လှန်ရေးဘုံဦးကလည်းတိုင်းပြည်အတွက်တက်ပြီးသွားခဲ့ကြတယ်ပြည်သူတော်လှန်ရေးတပ်မတော်ကသတင်းထုတ်ပြန်ထားတယ်လို့ဒါကျွန်တော်တို့သိရပါတယ်ကောလင်းမှာတိုက်ပွဲတွေဖြစ်တယ်ကဲအခုကောလင်းမှာတိုက်ပွဲတွေဖြစ်တယ်အဲ့ဒီကောလင်းတိုက်ပွဲမှာအကြမ်းမစစ်ကောင်စီတွေအယောက်30တေဆုံးပါတယ်အယောက်30တေးဆုံးပါတယ်။ကဲကောလင်းရေဂုံပြူပါတယ်။ကောလင်းတခါလေးပြောပြမယ်နော်။ကောလင်းမှာတိုက်ပွဲဖြစ်ပါတယ်။အကြမ်းစစ်ကောင်စီတပ်ဖွဲ့ဝင်30ဦးတေးဆုံးပါတယ်။15ဦးကိုအရှင်ဖမ်းမိထားပါတယ်။စကိုင်းတိုင်းကောလင်းမြို့နယ်ကောလင်းကျွန်းလလမ်းမပေါ်ရှိပင်တာနယ်မြေရဲကင်းစခန်းနဲ့စာတင်ကျောင်းနေရာတို့မှာတပ်ဆွဲထားတဲ့ဒီတရားမဝင်အကြမ်းစစ်ကောင်စီတပ်ဖွဲ့တွေကို AP လ10ရက်နေ့နဲ့တနိုင်ခွဲချိန်ခါနေတော့မှာဒေတာကောက်ခွေတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ပါတယ်စစ်ကောင်စီတွေနဲ့ပြူစောတိ30ဦးတေဆုံးပါတယ်အရှင်အခု15ကောင်ကျွန်တော်တို့ဖမ်းထားပါတယ်လို့သိရပါတယ်ဒီမော့ဆုနောက်ပလဲကျွေးရမှာလဲဒီအကြမ်းမစစ်ကောင်စီတပ်ဖွဲ့ဝင်တွေအယောက်20တေဆုံးပါတယ် PDF ကတော့6ဦးကြဆုံးပါတယ်အဲ့တော့အပြန့်အသက်ကိုအမြင့်လန့်ပြစ်တဲ့တိုက်ပွဲကြီးစနေတယ်ဆိုတော့ဒါကျွန်တော်တို့မိဘပြည်သူတွေကိုတခါတည်းအပြုတ်ပြလိုက်တာပဲနော်အကြမ်းမစစ်ကောင်စီဘက်ကလည်းအကြဆုံးအယံများတယ် PDF ဘက်ကလည်းပြီးဆက်မှုတွေပြင်းထန်နေတယ်ဆိုအောင်ဒါကျွန်တော်တို့တွေ့ရပါတယ် AP လာ17ရက်နေ့ကရင်ပြည်နယ်ကရင်နီပြည်နယ်ဒီမော့ဆုံမြို့နယ်နောက်ပလဲမှာ KAKNDF ပူပေါင်းတပ်ဖွဲ့များနဲ့စစ်ကောင်စီတွေထိတွေ့တပ်ဖွဲ့တွေဖြစ်ပွားခဲ့ပါတယ်နက်နက်6နိုင်ခန့်နေစတင်ပြီးတော့မှနက်နက်10နိုင်ခွဲမိနစ်အချိန်ခန့်ဒီနှစ်ဖက်အပြန့်အလှန်ပြစ်ခတ်ကြပါတယ်တပ်ဖွဲ့အတွင်းမှာ PND ရဲ့ရဲဘော်6ဦးကကြဆုံးခဲ့တယ်လို့အကြမ်းစစ်ကောင်စီဘက်ကအယောက်20ဦးတေဆုံးပါတယ် KNDF ရဲဘော်တို့ကိုကိုကားပြီးမှဒေတာတရင်အရင်မြင့် Kini Vice မှာလဲဒါကျွန်တော်တို့ဒါဖော်ပြထားပါတယ်လို့ဒါကျွန်တော်တို့တွေ့ရပါတယ်ခင်ဗျာအဲ့တော့
တရင်အချုပ်အနေနဲ့ကျွန်တော်ပြန်ပြောမယ်ဆိုလို့ရှိရင်ပေါ့မြို့နယ်ပလဲနယ်ပေါ့မြို့နယ်ပလဲကောလင်းနယ်ဒီမော့ဆုမြို့နယ်တပ်ဖွဲ့မှာအကြမ်းစစ်ကောင်စီတပ်ဖွဲ့ဝင်စင်းချုပ်ကြည့်လိုက်မယ်90နဲ့8ဦးထိတေဆုံးပါတယ်လက်ရှိအခြေအနေအချိန်ထိပေါ့နော်နောက်ပြီးမှအကြမ်းစစ်ကောင်စီဘက်ကစစ်သား15ဦးကိုအရှင်ဖမ်းထားပါတယ် PDF 6ဦးကတော့တိုင်းပြည်တို့အသက်ပေးလူသွားတယ်ဆိုတဲ့သတင်းကိုကျွန်တော်ကြားသိရပါတယ်ရှင်းပါပြမှာကျွန်တော်တို့ဒီအမျိုးသမီးများဥဆောင်တဲ့ရှင်ရွယ်လေးတပိတ်စစ်ကြောင့်ချီတဲ့ဆန္ဒပြမှုပိတ်ဒီစက်တိုက်ဆိုသူတို့အောင်မြင်သလိုလက်ဘရောင်းတို့လေးတော့မှအချမ်းဆစ်အာနာရှင်ဆန်းကျင်တပိတ်စစ်ကြောင့်တွေလည်းအောင်မြင်ပါလေကျွန်တော်တို့ဒီနေ့ညမှာရန်ကုန်မြို့နယ်အားလုံးမှာလျှက်စင်ကြီးတွေပြတ်ထောက်နေတာကိုတွေ့ရပါတယ်ညတို့ကမှလည်းပြစ်ခတ်တန်းတွေကဲရန်ကုန်လည်းစော်နေတာကိုတွေ့ရတယ်နော်အဲ့တော့ရန်ကုန်တိုင်းမြို့နယ်အားလုံးမှာယခုည9နာရီခွဲချိန်ကနေစတင်ပြီးတော့မှလက်စင်မီတွေပြတ်တောက်သွားပါလေ။ညတို့ကမှလည်းဘုံပေါက်ကွဲမှုများဖြစ်ပါလေ။ပြစ်ခတ်တာများကြားနေရပါလေ။ဒေသခံတွေကပြောပြပါလေ။မဝတ္တလမ်းဆုံမှာဘုံလေးလုံးစစ်ပေါက်တလို့တဲ့အဲ့ဒါအခုစစ်ခွေးတွေမူယူရန်ကားပြီးတော့မှကားတွေစစ်နေတယ်လို့လည်းသိရပါလေ။လမ်းမေးကဆိုင်ကယ်တွေကိုလည်းရက်ခွဲနေလို့ကြားပါလေ။ပြစ်ခတ်တန်တွေလည်းကြားပါလေ။ရန်သားမီးပြစ်နေတာထင်တယ်တဲ့။အဲ့တော့မီးတွေလည်းပြတ်နေပါလေ။ဒေသခံတူကနေပြောပြပါ။အဲ့တော့ရန်ကုန်မှာရှိနေတဲ့စခါတွေလည်းကြောက်အားလန့်အားနဲ့ရန်သားပန်းတန်းနဲ့ရှောက်ပြစ်နေတဲ့ဘဝတွေကိုရောက်နေပြီဆိုတဲ့အကြောင်းဒါတခါလေးပြောချင်ပါတယ်နော်အဲ့တော့မီးဖြတ်ပြီးဘာတွေရုံမှလည်းမလဲတော့မသိဘူးတဲ့ရန်ကုန်မြို့မီးဖြတ်ပြီးဘာတွေရုံမှမလဲတော့မဟုတ်ပါဘူးရန်ကုန်မြို့သူမြို့သားများခင်ဗျာဒီအကြမ်းမဆစ်ကောင်စီတည်တမင်တက်တက်ရုပ်ပြမာတာပါပြည်သူလူထုနဲ့ပတ်သက်တဲ့ project တွေနောက်ဒီနေ့ကအကြမ်းမဆစ်ကောင်စီတည်အသေးဆုံးအများဆုံးသောနေ့ဖြစ်တဲ့အခါကျတော့လေနောက်သူတို့တွေကတက်ပြတ်ပြီးတော့မှထွက်ပြေးနေရတဲ့အချိန်ကြီးလည်းဖြစ်တဲ့အခါကျတော့အဲ့ဒီသတင်းစီစဉ်မှုနှုံးနေပါနော်ပြည်သူလူထုစီကိုလှင်မြန်တော့နှောင်းနေနဲ့မလာအောင်ကိုအကြမ်းမဆစ်ကောင်စီကနေမှတားဆီးနေတာဖြစ်ပါတယ်။မီးလာပြီတဲ့။ကဲမီးလာပြီကျေးဇူးတင်ပါတယ်။ပေါ့မြို့နယ်ကြောက်ဦးကုန်းကျိုးကြောက်ဦးကုန်းရွာကိုအကြမ်းမဆစ်ကောင်စီကဝင်ရောက်စီးနှင်းနေလို့ကြားသိရပါတယ်။ရွာလုံးကျိုးနီးပါးမီးရှို့ပါတယ်တဲ့။နောက်အကြမ်းမဆစ်ကောင်စီတက်ရင်စစ်တပ်ကိုတော်လှန်မယ်။ညာတပိတ်ညာတပိတ်ဒီကိုဆက်လက်ပြီးတော့မှဆင်နွှဲပါတယ်။အောင်မြင်ပါတယ်။စစ်ကောင်စီရိတ်ကရင်တန်းကိုတဲတဲ့မိုင်းဆွဲခံရမှုအများဆုံးအပြားဆုံးတိတ်ဆုံးတဲ့ရုပ်တံကလည်းမြမလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာပါတယ်။ပြည်ကြီးတကွဆရာတော်ကိုယ်တိုင်ဦးဆောင်မှာဖက်ဆစ်စစ်ကောင်စီတော်လည်းပြည်ကြီးတကွညာတပိတ်ပြုလုပ်ခြင်းစစ်စစ်အောင်မြင်ပါတယ်။အရာတော်လျှောက်ခါရမှာအကြမ်းမစစ်ကောင်စီစစ်တပ်ကပစ်ခတ်လိုက်တယ်ပေါ့နော်။လက်နက်ကြီးကြီးထိမှန်ပြီးတော့မှကိုရွှေတင်းတိတ်ဆုံးပြီးရုပ်အလောင်းကိုအကြမ်းမစစ်ကောင်စီစစ်တပ်ကမီးရှို့ဖျောက်ပြတ်ထားတယ်လို့သိရတယ်လို့ပြည်သူပိုင်းနေအိမ်83လုံးလည်းမီးလောင်ပြာကြတယ်လို့လည်းသိရပါတယ်ခင်ဗျာ။မြန်မာတစ်လုပ်ငန်းကပွင့်လင်းမြင့်တာမှုမရှိသလိုအကျင့်မြတ်ခြားဆောင်မှုတွေပြည်နေပါတယ်။နောက်တရားမဝင်အကြမ်းဆက်ကောင်စီကိုလည်းကောင်းကောင်းပတ်စံရှာပေးနေပါတယ်။မြန်မာကျွန်းတစ်တွေအတွက်လေလံဆွဲရတဲ့အကောင်မှာအမေရိကန်ဒေါ်လာကိုပဲတောင်းရပါတယ်။အာဏာသိမ်းပြီးနောက်ပိုင်းမှာအဲ့ဒီအတိုင်းပါပဲ။တဘာဝပတ်ဝန်းကျင်ဆိုင်ရာစုံစမ်းဖော်ထုတ်ရေးအေဂျင်စီရဲ့ဌာနမှူးတဦးဖြစ်သူပီဒိုဟာဒီကဆိုပါတယ်။လေလံဆွဲတဲ့အကောင်မှာယူရိုငွေနဲ့လည်းလက်ခံတော့မယ်လို့မြန်မာတစ်လုပ်ငန်းဘက်ကမကြသေးမီကပြန်လည်ညင်ညာခဲ့တယ်လို့သိရပါတယ်ခင်ဗျာ။မုံရပတိန်အဝေးပြေးလမ်းမှာရွာပေါင်းစုံတပိတ်စစ်ကြောင့်ခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်။ကလေးမျိုးနဲ့နှချောင်းရွာကိုအကြမ်းစစ်ကောင်စီကတတိယအကြိမ်ကြောင့်မီးတင်ရှို့ဖျက်ဆီးမှုကြောင့်အင်ချီ100မှ150ကျောင်းလောင်ကျွမ်းပြီးတော့မှပြန်ကျသွားတယ်လို့သိရပါတယ်ခင်ဗျာ။မုံရပတိန်အဝေးပြေးလမ်းမှာရွာပေါင်းစုံတပိတ်စစ်ကြောင့်ခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်။မန္တလေးတန်ခါတမကတပိတ်ဆရာတော်များအကြမ်းစစ်ကောင်စီတွန်းလင်းညာတပိတ်ကိုဒင်းနီညာတိကိုဆက်လက်ပြီးတော့မှပြုလုပ်ပါတယ်။ရှင်မပင်ပန်ပွေထန်းစစ်ကျူရရှိပြည်သူပိုင်းနေအိ18လုံးကိုအကြမ်းဆက်ကောင်စစ်တပ်ကမီးရှို့ဖျက်ဆီးတယ်လို့သိရပါဗျ။အကြမ်းဆက်အာဏာရှင်ဖြုတ်ချရေးစုံချောင်းပြည်သူများခြေတဲ့ဆန္ဒပြမှုတွေတွေအောင်မြင်ပါတယ်။ပြည်သူများတပိတ်မှောက်ထားတဲ့မြန်မာပလာဇာရှိဟယ်ရီဘာဘုံခွဲခံရပါတယ်။ရန်ကုန်တိုင်းဗဟန်းမြို့နယ်မှာမြန်မာပလာဇာရှိဟယ်ရီဘာပေါ့နော်ဒီနေ့ညနေ4နာရီခွဲမှာဘုံခွဲတိုက်ခိုက်ခံရကြောင်းသိရပါတယ်။ဘုံက2ချိန်ခွဲပါတယ်4:26မိနစ်မှာတစ်ချိန်နောက်ဒီအချမ်းမစစ်ကောင်စီစစ်တပ်ရောက်လာပြီးတော့မှတစ်ချိန်ဒူရီယာတစ်ချိန်ကွဲပါလေလူထိခိုက်တာတော့မကြားသေးဘူးလို့ဒေသခံပြည်သူလူထုကပြောပြပါလေခင်ဗျာစစ်ကျူရှားလာရွာမှာအချမ်းမစစ်ကောင်စီစစ်တပ်ကအသက်80အရွယ်ဒေါ်ခင်သားကိုမီးရှို့တတ်ပါလေဒီအချမ်းမစစ်ကောင်စီစစ်တပ်မိုင်းနင်းပြီးပြီးတော့မှဦးမင်းဦးမိုင်းနင်းပြီးပြီးတော့မှတိတ်ဆုံးတို့ရွာများလည်းမီးရှို့ဖျက်ဆီးခံရတယ်လို့သိရပါလေခင်ဗျာဟုတ်မလဲနဲ့ဖောင်းမြက်အဆက်မှာပေါ့နော် PDF နဲ့တိုက်ပွဲတွေနှစ်ကြိမ်ဖြစ်ပြီးတော့မှအကြမ်းဆက်ကောင်စီတွေဘက်က9ဦးထပ်မနဲ့တိုက်ဆုံပြီးနောက်မောက်မှာ PDF စခန်းတစ်ခုဝင်ရောက်စီးနှင်းခံရပြီးတော့မှလက်နက်တချို့နဲ့ဆိုင်ကယ်များဆုံးရှုံးချင်းခံရတယ်လို့သိရပါတယ်။ရန်ကုန်တမြို့လုံးအကြမ်းဆက်ကောင်စီစစ်တပ်နဲ့ရဲတွေကပိတ်ဆို့ရှာဖွေစစ်ဆေးမှုတွေကိုလုပ်နေတယ်လို့လည်းသတင်းကြားရတယ်လို့လှမ်းတဲ့အနီးမှာလမ်းပိတ်ပြီးတော့မှဗဟန်းအင်းစိန်နဲ့ရန်ကင်းတွေမှာဘုံတွေဇက်တိုက်ဆိုသူတို့ပောက်ကွဲတာတွေလည်းရှိတယ်လို့သိရပါတယ်။
မော်လမြိုင်ရင်တစ်စိရဲ့ဖားကန်းတဲ့ငဇုံတို့မှာအကြမ်းမတ်စစ်ကောင်စီစစ်တပ်များပြစ်မှတ်ထားတိုက်ခိုက်နေရသလိုအကြမ်းမတ်စစ်ကောင်စီဘက်ကစစ်သား73ဦးထက်မနည်းတေဆုံးပါတယ်ခင်ဗျာ။မကွေးမြို့မှာဆိုင်ကယ်3ယောက်စီးရဲဆိုပြီးတော့မှဆိုင်ကယ်မောင်းသူအသက်19နှစ်အရွယ်မောင်းအောင်ပြည်စုံကိုအကြမ်းမတ်စစ်ကောင်စီစစ်တပ်ကဖမ်းဆီးပြီးနိုင်ပိုင်းအကြမ်းမှာတေဆုံးပြီးတော့မှအလောင်းအခုပြန်မပေးဘူးလို့သိရပါတယ်ခင်ဗျာ။ရန်ကုန်မှာတမကကျောင်းသားများတွေးခင်းတဲ့လမ်းဘရောက်မလျှောက်စာရဏီကိုချိတ်ဆဲပြီးတော့မှဆန္ဒပြပါရခင်ဗျာ။လေးကိတ်ကောင်မှာအကြမ်းစစ်ကောင်စီစစ်လေရင်ဖြစ်ပေါ့နော်အမျိုးအမည်မသိတဲ့အငွေများကျဲချပါရ။အငွေရှုမိတဲ့သူတွေမူမော်တာတွေရှိသလိုဒါကျွန်တော်တို့အရေးပြအတိုင်းအယောင်များလဲကြောင်းလန်းချင်းနဲ့ဝမ်းသွာချင်းနဲ့အခုအချိန်မှာဖြစ်ပေါ်တယ်လို့ဒါကျွန်တော်တို့သိရပါရ။ကရင်ပြည်နယ်ကျွန်တော်တို့မြောက်ပြည်မြို့နယ်လေးကိတ်ကောင်မှာမနေ့ကညပိုင်းကအကြမ်းစစ်ကောင်စီစစ်တပ်ဘက်ကနေပြီးတော့မှအမျိုးအမည်မသိတဲ့အငွေတွေကိုလေနဲ့ကျဲချသွားပြီးတော့မှအဲ့ဒီအမှုတွေရှုမိတဲ့သူတွေဟာဆိုလို့ရှိရင်တော့အခုချိန်မှာမူးမော့ခြင်းအပအဝင်နေတိုင်းမကောင်းတဲ့အခြေအနေများကြုံတွေ့နေရပါတယ်လို့ဒေတာကန် KNLA သတင်းအရှိမြစ်ထံကနေပြီးတော့မှသိရပါတယ်ခင်ဗျာရန်ကုန်မန္တလေးအမြင်လမ်းမှာအကြမ်းစစ်ကောင်စီရင်တန်းမိုင်းဆွဲတိုက်ခတ်ခံရပြီးစစ်ကားတစ်စီးမိလောင်ပျက်စီးသွားပါတယ်လို့သိရပါတယ်ကလေးမျိုးနယ်နဲ့ချောင်းရောက်ကိုအကြမ်းစစ်ကောင်စီစစ်တပ်တွေကတတိယအကြိမ်မိတင်ရှုပျက်စီးပြီးတော့မှတင်းဆောင်ပြည်သူများရဲ့ကားတစ်စီးဆိုင်ကတစ်စီးနဲ့ပုံများကိုအကြမ်းမတ်စစ်ကောင်စီစစ်သားတွေကလူယူသွားတယ်လို့လည်းသိရပါတယ်ခင်ဗျာ။ဘီလင်းတိုဂိတ်အဟောင်းရှိအဆောက်စစ်ကောင်စီတပ်ပြစ်ခတ်တိုက်ခိုက်ခံရတယ်လို့မန္တလေး62လမ်းမှာမိုင်းကွဲပြီးတော့မှကားတစ်စီးထိမှန်တယ်လို့လည်းသိရပါတယ်။လောင်းလုံးမှာကတော့တော်လန်လူငယ်တွေကဥဆောင်ပြီးအကြမ်းမတ်စစ်ကောင်စီစစ်တပ်ကပြုလုပ်မဲ့တချံပွဲကိုပြည်သူများမပါဝင်ကြဖို့အတွက်နှိုးဆော်ရေးတွေဇတိုက်ဆိုသူလို့ဆန္ဒပြပါတယ်။ရင်းမပြင်းမှာအမျိုးသမီးများဥဆောင်တဲ့တချံမှာရင်းမကတော်လန်တွေမှာအကြမ်းမတ်စစ်တပ်တော်လန်ကြီးတဲ့ဆန္ဒပြမှုတွေတွေစတိုက်ဆိုသလိုအောင်မြင်ပါတယ်လမ်းမတော်မှာဘူမှုကတိဖြူအောင်ပြစ်တက်ခံရမှုမှာအထွေအုပ်ဝန်တန်းဥပါတနက်ဖြစ်ပေါ့နော်ပြစ်ခံရပြီးတော့မှစေယုံမှာအသက်လူနေရတယ်လို့ဒါကျွန်တော်တို့နောက်ဆုံးသိရပါတယ်တမျိုးနယ်တမတော်ချင်းမြင်စေယုံဘုံခွဲခံရမှုဂိတ်ဆောင်နှုတ်ထန်ရသလိုမင်္ဂလာတုံမှာလည်းရာအိမ်မှုနှစ်ဦးပြစ်ခတ်ခံရပြီးဦးတည်ဆုံးပါတယ်အဲ့တော့ရန်ကုန်မှာလည်းအကြမ်းမတ်စစ်ကောင်စီတွေနဲ့ပတ်သက်ပြီးတော့မှအမျိုးမျိုးအနေနဲ့မှအကြမ်းမတ်စစ်ကောင်စီတွေနဲ့ပတ်သက်တဲ့ထိပ်ပိုင်းဆိုင်ရာကောင်တွေဒီတခါတည်းပြင်းထန်နေရတဲ့အချိန်ဖြစ်ပါတယ်လို့အားလုံးကိုသတင်းကောင်ပါအားလိုက်ရပါတယ်ခင်ဗျာ။ကလေးမျိုးမှာအကြမ်းမတ်စစ်ကောင်စီကလုံခြုံရေးတင်းကျပ်စွာထားတဲ့အကြမ်းတွေကအကြမ်းမတ်စစ်အာဏာရှင်ဖြုတ်ချရဲ့420နဲ့ရှည်ရမြောက်ပင်မတပိတ်စစ်တောင်ချီတဲ့ဆန္ဒပြမှုတွေတွေအောင်မြင်ပါတယ်။မကွေးတိုင်းရှားလာကျွရမှာတောင်ချိုကျွရကိုအကြမ်းမတ်စစ်ကောင်စီတွေကရောင်းလုံးချင်းမိရှို့ပါတယ်ပြည်သူတွေကိုအကြမ်းစစ်ကောင်စစ်တပ်ကလူသားတိုင်းဖြစ်လဲဖမ်းထားတာတွေလည်းရှိတယ်လို့လည်းဒါကျွန်တော်တို့ကြားသိရပါတယ်မြမကြီးအာဆင်ကပုံမပြင်းထန်သောအရေးယူများဆောင်ရွက်ရန်လိုအပ်တယ်ဆိုပြီးတော့မှဒါကျွန်တော်တို့ဒီနေ့စောင်းပါးတွေလည်းဒါလူမှုကွန်ရက်ပေါ်မှာတက်လာပါတယ်ဖြစ်လာမှာပါဒီအကြမ်းစစ်ကောင်စစ်နဲ့ပတ်သက်ပြီးတော့မှနော်ဒါတဖြည်းဖြည်းနဲ့သူတို့နေမြေတွေအရန်ချင်းမှာပါနော်တရှိလျှောက်ကပကုတ်ကူမြင့်ချင်မျိုးဈေးမှာအကြမ်းစစ်ကောင်စစ်စစ်တပ်နဲ့ရဲကလူငယ်တူကိုကျွန်တော် PDF ပါအမေစုသားပါဆိုအော်ခိုင်းပြီးတော့မှပြစ်တက်လိုက်တယ်လို့သိရပါတယ်။ရုပ်နှောင်းကိုမြေမြုပ်ပြီးတော့မှလည်းဖျောက်ထားတယ်ဆိုတော့မှကျွန်တော်တို့သိရပါတယ်ခင်ဗျာ။ဒီနေ့ညရဲ့အဓိကသတင်းတွေကတော့ကျွန်တော်တို့ပြည်သူလူထုအားလုံးပါဝင်ခဲ့တဲ့ project ကြီးပေါ့နော်ဒီဟိုငှက်ကင်မဲ့ကိစ္စ project ကြီးကလည်းအောင်မြင်သွားပါပြီ။နောက်တဲ့သတင်းကောင်တစ်ခုကအချမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့ DSA ကလူတက်ရောက်မဲ့သူမရှိတော့ပါဘူး။နော်။အဲ့တော့အားအရဆိုတော့အချမ်းမတ်စစ်ကောင်စီဘက်ကမျိုးဆက်တစ်တီဆက်လက်ပြီးတော့မှဟိုဒါမွေးဖွားနိုင်စွမ်းလုံးဝမရှိတော့ပါဘူးเนาะအဲ့ဒါလေးတွေကျွန်တော်တို့တစ်ချက်သိရတယ်เนาะအဲ့တော့အပွင့်လေဆုံးပဲပြောပြမယ်အကြမ်းမတ်စစ်ကောင်စီတီတက်ပြတ်နေပြီပြီးတော့မှဒနီညညတွင်းမှာပဲနေရာဒေသကိုမှတ်ချက်နေနဲ့မပြောဘူးဘာဖြစ်လို့ဆိုတော့တိုက်ပွဲကာလဖြစ်နေတဲ့အတွက်ကြောင့်ဒီအကြမ်းမတ်စစ်ကောင်စီစစ်တပ်တွေကိုဒီညမှာတန်လိမ့်တန်ချထားတယ်အမြင့်ဖြတ်ဖို့အတွက်စုံမြတ်ထားပြီးတော့မှလိုက်နေပါတယ်နေရာဒေသပါပြောလို့မရဘူးเนาะမြန်မာဒေသကိုကျွန်တော်ဒါ request လုပ်လာမယ်အဲမပြောဒီညောက်အမြင့်ဖြတ်မှာအားလိုက်နေဒီကောင်နေရွာတွေကိုမိရှို့တယ်ရွာသူရွာသားတွေကိုကောင်းကောင်းဒုက္ခပေးနေတဲ့ကောင်တွေအားလုံးကိုဒီညောက်အမြင့်ဖြတ်ဖို့အတွက်လိုက်နေပါတယ်เนาะဒေသကာကွယ်ရေးမဟာမိတ်တပ်ဖွဲ့တွေအားလုံးကစူပေါင်းပြီးတော့မှရေးလက်ပြင်းနေပါတယ်အဲ့တော့အချမ်းမတ်စစ်ကောင်စီရဲ့စစ်တပ်တွေဟာရှေ့တန်းမှာတက်ပြတ်ပြီးတော့မှပြေးနေရတဲ့အဆင့်ဆိုတော့ဒါစဉ်းစားကြည့်လိုက်တော့เนาะပြောလို့မရအားလုံးနုံနုံကြကြနဲ့ညာအိတ်ကြပါအားလုံးနုံနုံကြကြရှိကြပါအရင်နဲ့အကြောင်းနဲ့မျိုးသိန်းနာတွေပါဖြစ်လာပြီဆိုလို့ရှိရင်အားလုံးပူပေါင်းပါဝင်ပါအားလုံးနုံနုံကြကြရှိပါလို့နော်ရန်ကုန်မြို့ကြီးလည်းနုံနုံကြကြရှိပါ
အရေးနဲ့အကြောင်းနဲ့အမြဲတမ်းအမြဲတမ်းအမြဲတမ်းအားလုံးကျွန်တော်တို့တွေဒီမျက်စိစွန့်နားစွန့်နဲ့ကျွန်တော်တို့အမြဲတမ်းစီစီလုံးလုံးရှိပါလို့နော်အောင်မြင်နေပြီကမ္ဘာအဆင့်ကိုအောင်မြင်တာဖြစ်ပါတယ်ကျွန်တော်တို့မိဘပြည်သူတွေရဲ့မျက်လုံးအရှိမှာပဲနော်ကြာတော့ဒီလိုမျိုးပြည်သူပြည်သားတွေအားလုံးကိုအတင်းအဓမ္မအကြမ်းဖက်ခဲ့တဲ့ဒီ flight တွေလုံးဝဆုတ်ပြတ်တက်သွားတဲ့အားတွေကိုကျွန်တော်တို့မြင်ရတော့မှာဖြစ်ပါတယ်ကဲဒီ project ကြီးအောင်မြင်ပြီအားလုံးအရေးတော်ပုံကဘာအဆင့်အောင်မြင်နေပါပြီအားလုံးအရေးတော်ပုံကဘာအဆင့်အောင်မြင်နေပါပြီအားလုံးအရေးတော်ပုံကဘာအဆင့်အောင်မြင်နေပါပြီအားလုံးအရေးတော်ပုံကဘာအဆင့်အောင်မြင်နေပါပြီကျေးဇူးတင်ပါတယ်